American နိုင်ငံမှာ Asylum တင်ခြင်းအစဉ်စဉ်ကို More from America Channel ကနေတင်ဆက်ပေးကြပါတယ်။ပထမဆုံးအဆင့်1အနေနဲ့ Asylum Application Form I-589 တင်ပြီးတဲ့နောက်ချက်လက်ပြည့်စုံရင်နှစ်ပတ်ခန့်အကြာမှာ USCIS US Citizen and Immigration Service ကလက်ခံရရှိကြောင်း acceptance letter ပေးပို့လာပါလိမ့်မယ်။အဲ့ဒီ acceptance letter မှာလျှောက်ထားသူဟာ USCIS ကနောက်ထပ်တစုံတရာ decision မပေးမချင်း US မြေပေါ်မှာနေထိုင်ခွင့်ပြုကြောင်းပါရှိပါတယ်။မိမိဘာသာတင်လို့ရသလိုသိတတ်နားလေသူသို့မဟုတ်ရှေ့နေနဲ့လည်းတင်လို့ရပါတယ်။ဒီနောက်မှာအနည်းဆုံး ASC Application Support Center တစ်ခုခုမှာလက်ဝေနှိပ်ဖို့ Biometric Data Collection သွားလို့ရန်ညွှန်ကြားချက်ရောက်လာပါလိမ့်မယ်။ကာလအပိုင်းခြားတစ်ခုအကြာမှာတော့အနည်းဆုံး6လကနေတစ်နှစ်ခွဲလောက်အတွင်း Asylum Interview အတွက် Appointment Date ပါရှိတဲ့အကြောင်းကြားစာ Notice တစ်ခုရောက်လာပါလိမ့်မယ်။ Asylum Interview ဟာတစ်ခါတရံတစ်ကြိမ်တည်းနဲ့မပြီးပဲလိုအပ်ခဲ့ရင်ဒုတိယတစ်ကြိမ်ထပ်မံခေါ်ယူတတ်ပါတယ်။အဆိုအရ Interview အပြီး2ပတ်နဲ့3ပတ်အကြာမှာအဖြေသိရမယ်ဆိုပေမဲ့အနည်းဆုံး1နှစ်9လကနေ2နှစ်ခွဲ3နှစ်မှာ granted asylum or not granted ဆိုတာသိရလေရှိပါတယ်။ကိုလို asylum seeker များနိုင်ငံအနှံ့6သိန်းဝန်းကျင်ရှိရဲဆိုတာသိထားဖို့လဲလိုအပ်ပါတယ်။ American နိုင်ငံရဲ့ lifestyle, education, motivation and relationship အကြောင်းတွေကိုသိချင်တယ်ဆိုရင် More from America ရဲ့ YouTube channel လေးကို subscribe လုပ်ပေးထားပါဦးနော်။အဆင့်2အနေနဲ့ Asylum Acceptance Letter ရရှိပြီးတော့ရက်ပေါင်း180 6လအကြာမှာ Social Security Number နဲ့အလုပ်လုပ်ခွင့် EAD Employment Authorization Document လျှောက်ထားခွင့်ရှိပြီးတော့နှစ်ပတ်ကနေ2လအတွင်းရရှိပါလိမ့်မယ်။အဲ့ဒီ SSN နဲ့ EAD တွေရလာရင် American က Real ID နဲ့ကားမောင်းခွင့် Driving License လျှောက်ခွင့်ရရှိပါတယ်။ Granting Asylum ရရှိသည့်နေ့မှာတစ်နှစ်အကြာမှာ LPR Law for Permanent Resident American မှာတရားဝင်နေထိုင်ခွင့် Green Card ကို Form I-485 လျှောက်ထားနိုင်ပြီးတော့လျှောက်ထားသည့်နေ့မှာ17လနဲ့2နှစ်ခန့်အကြာမှာ Law for Permanent Resident LPRS ရပါလိမ့်မယ်။ LPR ရရှိထားတဲ့4နှစ်အဲ့ဒီမတိုင်ခင်မှာ Granted Asylum နဲ့နေသာတစ်နှစ်စုစုပေါင်း9နှစ်အကြာမှာ US Citizenship လျှောက်ထားခွင့်ရှိပါလိမ့်မယ်။အားလုံးခြုံလိုက်ရင် Asylum Application တင်ပြီးတဲ့နောက်အစအဆင်ပြေရင်အစောဆုံး9နှစ်ခန့်ကြာမှာ American မှာတရားဝင်နေထိုင်ခွင့် LPR Green Card လက်ဝဲရနိုင်မှာဖြစ်ပြီးတော့10နှစ်မှသည်10နှစ်အကြာမှသာ US Citizen ဖြည့်ခွင့်လျှောက်ခွင့်ရမှာမို့မိမိနဲ့အတူခေါ်ဆောင်လိုသူများကိုဖြစ်နိုင်ပါကတပါးရင်ခေါ်ဆောင်လာပြီးတော့လျှောက်ထားသူများမှာတရွဲတဲ့အတူလျှောက်ထားမှသာအဆင်ပြေနိုင်ပါလိမ့်မယ်။နံပါတ်3သိရမယ့်အချက်အနေနဲ့ Asylum seeker များအနေနဲ့ application form တင်တာကို USCIS ကလက်ခံလိုက်တာနဲ့ US မှာတရားဝင်နေထိုင်ခွင့်အကန့်အသတ်ဖြင့်အလုပ်လုပ်ကိုင်ခွင့်များရရှိပါလိမ့်မယ်။ American နိုင်ငံပြင်ပသို့ခရီးမထွက်ရန်ကန့်သတ်ထားပြီးအထူးသဖြင့်ထွက်ခွာလာရာမူရင်းတိုင်းပြည်ဥပမာမြန်မာပြည်နယ်တ
ဆင့်ထွက်ခွာလာရာ second country တို့လုံးဝမပြန်ရပါမဖြစ်မနေပြည်ပသို့ခရီးသွားလာစရာပေါ်ပေါက်ရင် USCIS သို့လျှောက်ထားခွင့်ပြုချက်တောင်းခံရမှာဖြစ်ပြီးတော့ travel document ထုတ်ပေးမှာဖြစ်ခါ passport ကဲ့သို့ကိုင်ဆောင်အသုံးပြုနိုင်ပါတယ်ပြည်တွင်းမှာတော့ထုတ်ပေးထားတဲ့ Real ID ဖြင့်လွတ်လပ်စွာခရီးသွားလာခွင့်လေယာဉ်စီးနင်းခွင့်ရှိပါတယ်။ American နိုင်ငံမြေပေါ်ရောက်ရှိမလာသေးသူများအတွက်မပြောလိုတော့လဲ American နိုင်ငံကိုအခြေချပြီးတော့ Asylum စီခါလျှောက်ထားပြည်သူတယောက်အနေနဲ့သိလိုတာတွေမှန်သမျှ USCIS website များနဲ့ American အကြောင်းရေးသားတဲ့ page တွေမှာကိုယ့်ဘာသာမွေးနောက်ရှာဖွေဖတ်ရှုမှတ်သားသည်အလေးကျင့်ပြုလုပ်ကြဖို့အကြံပြုတိုက်တွန်းလိုက်ပါတယ်ရှင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကိုလိုက်လုပ်ပြီးတကယ်ချင်းတွေကိုလည်းသိအောင် share ပေးပါအောင်နော်ကောင်းသောဒီလေးများကိုပိုင်ဆိုင်နိုင်ကြပါစေနောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်